ကျမရေးနေအားစားဝန်ကြီးဌာနပုံမှန်ကာကွယ်ဆေးထိုးတဲ့အစီအစဉ်ကိုဆောင်ရွက်ရမှာယခုနှစ်ဖေဖော်ဝါရီလ10ရက်နေ့မှာတော့ရိုတာဘိုင်းရဲ့ကာကွယ်ဆေးကိုထဲသွင်းတိုက်ကျွေးသွားမယ်လို့သိရပါတယ်။ကျမရေးနေအားစားဝန်ကြီးဌာနပုံမှန်ကာကွယ်ဆေးထိုးတဲ့အစီအစဉ်မှာကာကွယ်ဆေးဆက်တမျိုးကိုအသုံးပြုပြီးအသက်5နှစ်အောက်ကလေးငယ်တွေမှာကူးစက်ရောဂါကြောင့်ဖြစ်ပွားသေဆုံးမှုများမရှိအောင်ဆောင်ရွက်နေတာဖြစ်ပြီးရိုတာဘိုင်းရဲ့ကာကွယ်ဆေးအားစနစ်မျိုးမြောက်ထဲသွင်းပြီးထိုးနှံပေးသွားမှာပဲဖြစ်ပါတယ်။အဆိုပါရူတာဘိုင်းရဲ့ကာကွယ်ဆေးအားပုံမှန်ကာကွယ်ဆေးထိုးအစီအစဉ်မှာစနစ်မျိုးမြောက်ကာကွယ်ဆေးအဖြစ်ထည့်သွင်းလိုက်တဲ့အကြောင်းနဲ့ပတ်သက်ပြီးကျွန်မရင်းနဲ့အားစားဝန်ကြီးဌာနမှညွှန်ကြားမှုချုပ်ဒေါက်တာတာထွန်းကျော်ကအခုလိုပဲပြောပါရစေ။ရူတာဘိုင်းရဲ့ကာကွယ်ဆေးကပုံမှန်ကာကွယ်ဆေးထိုးအစီအစဉ်ဟာစနစ်မျိုးမြောက်ထည့်သွင်းတဲ့ကာကွယ်ဆေးဖြစ်ပါတယ်။မြန်မာနိုင်ငံမှာကာကွယ်ဆေးအသစ်ထည့်သွင်းထိုးနှံမှုဆိုတာနိုင်ငံတွင်းမှာဖြစ်ပွားနေတဲ့ကုသရေးယောဂရဲ့အခြေအနေဒီယောဂါကြောင့်ဒီဆုံးမှုဖြစ်ပွားမှုနိုင်ငံတော်ရဲ့ဗန္ဓာငွေရရှိမှုနဲ့အေးလိုင်းကြောင့်ထိမ့်သိမ့်မှုစနစ်တွေရရှိမှုပေါ်မှာမူတည်ပြီးတော့စဉ်းစားပြီးဆောင်ရွက်ရတဲ့လုပ်ငန်းဖြစ်ပါတယ်။မြန်မာနိုင်ငံမှာအသက်9နှစ်အောက်ကလေးငယ်တွေမှာဒီဆုံးတဲ့အကြောင်းရင်းတွေမှာ one show one day ယောဂါကတတိယအများဆုံးယောဂါဖြစ်ပါတယ်။2004ခုနှစ်ကနေ2019ခုနှစ်အတွင်းမှာကိန္ဓာဝမ်ပြဝမ်ရှောယောဂါကြောင့်ဆေးဦးမှာတက်ရောက်ကြတဲ့အသက်9နှစ်အောက်ကလေးငယ်တွေမှာရိုတာဗိုင်းရပ်စ်ယောဂါကိုတွေ့ရှိမှုဟာ38ရာခိုင်နှုန်းကနေ56ရာခိုင်နှုန်းထိရှိတယ်လို့လေ့လာတွေ့ရှိရပါတယ်။ဒါကြောင့်မြန်မာနိုင်ငံမှာအာရှဒေသမှာရိုတာဗိုင်းရပ်စ်ဖြစ်ပေါ်တဲ့ကိန္ဓာဝမ်ရှောဝမ်ပြယောဂါဖြစ်ပွားမှုအများဆုံးနိုင်ငံတွေမှာလည်းပါဝင်နေတာတွေ့ရပါတယ်။ရူတာဘိုင်းအကြောင်းဖြစ်ပွားတယ်ပြင်းထန်ဝမ်းပြတ်ဝမ်းလျှောယောဂါကိုကာဝယ်နိုင်ဖို့အတွက်အဆိုပါရူတာဘိုင်းရဲ့ကာဝယ်ဆေးကို2019ခုနှစ်ဒီဇင်ဘာလ10ရက်နေ့မှာစတင်မွေးဖွားတဲ့ကလေးငယ်တွေအကျိုးဝင်မှာဖြစ်ပြီးတော့အသက်2လမှာပထမအကြိမ်အသက်4လမှာဒုတိယအကြိမ်တိုက်ကျွေးရမှာဖြစ်တယ်လို့သိရပါတယ်အရှိတောင်အရှဒေသဆိုင်ရာနိုင်ငံ17နိုင်ငံနဲ့အိန္ဒိယနိုင်ငံနဲ့ထိုင်းနိုင်ငံတွေမှာတော့ရူတာဘိုင်းရဲ့ကာကွယ်ဆေးကို2018ခုနှစ်နဲ့19ခုနှစ်များမှာထည့်သွင်းထားပြီးဖြစ်ပြီးတော့မြန်မာနိုင်ငံမှာတော့2020ပြည့်နှစ်ဖေဖော်ဝါရီလ10ရက်နေ့မှာတတိယမြောက်နိုင်ငံအဖြစ်ထည့်သွင်းထိုးနှံသွားမှာဖြစ်တယ်လို့သိရပါတယ်